ော်ရအောင်မင်းမင်းကငါမလေးစားလို့အောင်မင်းကိုခေါ်တာနော်မင်းလို့နေပြီးတော့စောက်ကောင်းလေးကနေတရင်ဆိုပြီးអော်နေတာမဟုတ်ဘူးမင်းကိုငါနာမည်တက်ပြီးပြောတာအောင်မင်းယောက်ျားဆိုရင်ပြင်လိုက်ယောက်ျားဆိုရင်ငါ့ကိုတဲ့တဲ့ကြည့်ပြီးပြောအပြင်မှာတွေ့ရင်စောက်စပိန်မွေးကိုကန်ဆောင်ပြီးတော့အုံနေရနေတိုက်မှာရှင်းတယ်နော်ဟဲ့အောင်မင်းမင်းကိုပြောတာမြမဟတ်တော့အောင်မင်းဆိုတဲ့ကောင်ဟိုလူကိုပုတ်ခတ်ဒီလူကိုပုတ်ခတ်မင်းနဲ့လွတ်တဲ့ကောင်တယောက်မှမရှိဘူးမင်းကလေတိုင်းကြော်လို့ဟိုမြောက်ဟိုကောင်နေနေပဲကြိုက်တယ်အောင်တော်လို့ကောင်နေနေကြိုက်တယ်သိလားဗုဒ္ဓဂေါတမမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဘယ်နဲ့တန်းတက်လဲလို့မေးလဲမေးလိုက်ကောခွေးအာကြီးလဲနေတယ်လို့ပြန်မဖြေနိုင်ဘူးလာချိုးထောင်လို့ကျင်တယ်လာချိုးထောင်ထဲမှာစစ်သွေးကြွတွေများစွာကိုအဲ့ဒီမှာကျွန်တော်တို့ထည့်ထားတယ်ထည့်ထားတယ်သူရဲ့ယူကြီးမှန်းချက်ကအဲ့ဒါသူရဲ့ယူမှန်းချက်ကဈာမကရဖို့မဟုတ်ဘူးလာချိုးအချုပ်ထောင်ဖောက်နိုင်ဖို့သူတို့ကိစ္စသူတို့စိတ်ကူးနေတာဟောမော်ရင်ကိုပြောလို့ဘာတဲ့အဲ့ဒီသဘောဖြစ်နေဘာလုပ်ပြရမှာဒီဘောဖြစ်နေနော်မကြားလို့ကြည်ကြဲလေးអော်ခိုင်းမဲ့ဒီလားဖြစ်နေအမကလုံးဝကြာချုံမှုမရှိဘူးမနေ့က24ရက်နေ့မှာမိုးကုတ်မျိုးကိုတိမ့်ပိုက်လိုက်တိမ့်ပိုက်လိုက်ရပါတိမ့်ပိုက်ရရှိပါပြီဆိုတော့စည်ရေးထုတ်ပြန်လာပြီးတော့ဒီအကျန်းဖက် PDF တပုံးလေး TNL ဒီတပုံးလေးကိုအားပေးအားမြောက်လုပ်ပြီးအပြေညိုနဲ့ထွက်ကျူခဲ့တဲ့ဂျွားလေးနော်မင်းတရားရက်ွက်ညောင်သုံးမင်းရက်ွက်တောင်ကချင်းထောင်ကချင်းရက်ထောင်ကချင်းရက်ွက်နော်မောကောနောက်ပိုင်းကချက်ပြင်းမျိုးမှအုတ်အင်းပန်းမှအဲ့ဒီရွာတွေကိုအဝင်ထွက်တွေပိတ်ပြီးခွေးတစ်ကောင်ကြောင်မြင်းမှထွက်လို့မရဘဲမီးလောင်လိုက်သွင်းပြစ်လိုက်တော့ဖေးနော်25ရက်9လ2024ရက်ရှမ်းမြောက်အချိန်လေးလည်းပြောမယ်တခြားသောသတင်းတွေလည်းမြေပြင်သတင်းတွေပြောပေးမယ်ပေါ့နော်ပြောပေးမယ်ဆိုတော့ကျွန်တော်တို့စောင်းကျဲနဲ့စိန်ကြော့ကြားမှာလွယ်မူးရွာဆိုတာရှိတယ်အဲ့ဒီလွယ်မူးရွာကိုအခုအဲ့ဒီလွယ်မူးရွာမှာ12ဘိန်း20နဲ့နော် MNDA TNN တွေကိုကန်နေအများအပြားရောက်ရှိနေတယ်เนาะသူကဘာကိုလုံးချင်တာလဲဆိုတော့ကိုဘုံရေးတဲ့နောင်ကိုကြီးခါလာရ149နဲ့နာကန်ကတတရ9003ကိုလည်းမနဲ့9နိုင်မှာ short တိုက်ဒုံးနဲ့ပြစ်ပြီးဝင်လုံးဖို့လုံနေပြီတဲ့လေရင်ပြစ်ကူများများလုံနေပြီတဲ့เนาะဒီမှာကျွန်တော်ကမြေပေါ်မပညာတွေပါရင်လည်းကျွန်တော်မြေပြင်သတင်းပေးထားတာပေါ့เนาะအဲအဲ့ဒါတခုရှိမယ်ကျွန်တော်ပြန်ပြောမယ်စောင်းကျဲနဲ့စိန်ကြော့စိန်ကြော့ဆိုတာယူနာပြည်သူစစ်တွေရွာရှိတယ်အဲ့ညာလွယ်မှုရွာမှာတော့ကားလမ်းပေါ်မှာပဲဆန်နဘိန်းနဲ့ MNDAA တွေကိုကန့်နေအဲ့ဒီ DNN တွေနှစီးရောက်နေတယ်လာချိုးချင်းတွေကတော့မနက်ကနေပြီးတော့မှအတွဲလိုက်ပြစ်နေတယ်အခုလည်းလိန်တွေပြစ်နေတယ်နောက်တစ်ခုက912တက်ပတ်ချလဲအဲ့ဒီပတ်ချလဲကိုလိန်ရင်ပြစ်ကူတွေဘုံကျဲပေးရမယ်လို့เนาะမြေပြင်သတင်းအရပြောနေတယ်เนาะအဲ့တော့ကြတော့အဲ့ဒါတစ်ခုပေါ့เนาะအဲ့ဥစားလေးကလာချိုးအနေထားလေးတစ်ခုเนาะမြောက်ပိုင်းဘွဲ့နဲ့ပတ်သက်ပြီးတော့တဲ့ PDF တွေရောတက်မတော်ကားတဲ့ PDF တွေကိုကိုကန့်တောင်းချမ်းသူတွေကို TNN တွေရောတက်မတော်ကားမလုပ်ချင်လို့ပြည်သူတွေထိမှဆိုလို့ဆိုတဲ့ဇကားကားတဲ့ယုတ်တိမရှိဘူးလို့ထင်ရတယ်ဗျာတဲ့ဒီအဲ့ဒီလောက်ဆိုရင်တဲ့လောက်ကန်မြို့ကိုတဝက်လောက်ဖျက်ပြပါလားတဲ့နော်တရုတ်သားတွေဆိုတော့တရုတ်ကိုကြောက်လို့လားတဲ့ပြည်သူထိမှဆိုလို့လားတဲ့အခုလို့သာပြောရတာတဲ့ကိုနိုင်ငံခေါင်းဆောင်တွေကိုပြည်တွင်းကရောပြည်ပကပါမတီလေးစားလုပ်နေတာကိုတော်တော်ဒေါသထွက်လို့ပါတဲ့နော်ဒါကအိုအောက်ခြေကအောက်ခြေကဟိုပါပေါ့နော်ပြည်သူလူထုကပြောတာနောက်တစ်ခုကလိန်ရင်ကိုတဲ့ချောင်းကြီးစာတင်ချောင်းကြီးစာတင်တိုက်ကျောင်းကိုတဲ့ကျဲပေးပါတဲ့စဖြစ်တဲ့နေ့တွေကကျဲခိုင်းနေတာတခါမှမထိဘူးတဲ့နော်အဲ့ဒါလည်းပြောတာတဲ့ချောင်းကြီးကာကင်းကုန်းရဲစခန်းဖြူအားကုန်းကိုအခုလက်ရှိလုံးနေပြီတဲ့ဒီမှာလိန်ရင်ပြန်နေတယ်တော့ကြားတယ်ပေါ့နော်လိန်ရင်ပြန်နေတယ်တော့ကြားတယ်အဲအဲ့တရင်ချက်လက်လေးတွေရှိမယ်နောက်တစ်ခုကဟိုပါပေါ့နော်25ရက်9လ2024ရက်နေ့မရယာမြို့နယ်မရယာမြို့အခြေမရယာမြို့အနောက်ဗရောက်ပင်တဒါ ARV မြင့်လန်းမြို့တောင်ဘက်တန်တဒါမြို့ဝင်ဒေါင်ကာဂိတ်เนาะ25545အချိန်မှာစရွေးတဲ့တပပစ်ခတ်မှုဖြစ်နေတယ်ဆက်သွေးတပိတ်ချင်းမြို့နယ်ချောင်းကြီးယနေ့နက်နက်253ကြာ630အချိန်၄ကြောင်းအခုဖြစ်အောင်မြင်ကြောင်းဆက်တွေ့တည်ရတဲ့တတိပြုရမိထင်ပါသည်တဲ့မန္တလေးတိုင်းအတွက်တိုက်ပွဲပေါ်ဆောင်ရာတွင်ဆယ်တော်လီကာနှင့်အချို့တက်ပြည်သူရဲ့အကြောင်းအမျိုးမျိုးပြင်းနဲ့ရောက်ရှိနေသောပူပေါင်းရောက်ရှိနေသူများပူပေါင်းပါဝင်များကြားနေကြောင်းနဲ့ဆက်တွေ့သတင်းရရှိတယ်နော်အဲ့ဒါတခုတပေချင်းမျိုးနဲ့ချောင်းကြီးတက်နော်ပြည်သူရဲ့ပြည်သူစစ်စခန်းအာနနက်အစောမှစတင်တိုက်ခိုက်လေတောင်းအကူဖြစ်အပြစ်ဆိုင်ငိမ့်သက်သွားခဲ့ပြီ253845အချိန်နဲ့အကျန်းဖက်
当年就苗不苗的肉片，哎，谷米片，哎呀，片片带过片的种，别个那些种，实在的人也是第一的，喏，哎那个枪击，喏，枪击，哎多家伙，脑袋骨个，单人妈妈的，哎，攻击机的，心里的，哎，你越干你别的，够便宜的。人家可以呢，一家的录音啊的片片的啦，哎，你单人话个，把路不么接啦，来路，喏，你走呢？你这个内部比较嘛，咱们老家个有些角度，把有所谓的地方标配下来，喏，哎，那嘞标下来，喏，标下来，那都好啊。这喏，大家老百姓呢，给啥礼包喏？那时候我们那个嘞，对来便宜嘞，哦，过啊的生日包喏，过啊的生日个咯，老老的收给他嘞，路家嘞，比如过啊的生日过。不不查嘞个，碰见个阿路，喏，阿个实地的啊，工资涨嘞。那如果叫侬表姐呢，天天三三五五就卡嘞表来我们个，喏。澳门澳门，你妈还做澳门？怎么样？天天接伢啦啦，一天表啦啦，叫侬没见嘞。要加速，叫侬路难没得表。怎么样？路得不到阿姨的巴里拉么表呢？喏。怎么样？后边嘛，怎么样？巴里结婚的来做就对嘞。就业不好嘛，你妈那个嘛，他出到这里呢嘞，就那么长，看伢子用嘞就那么长，谁来问着？看伢子用包装就管那么长个嘞都，看伢们没有嘛吧？这弄来了呢，看伢这弄来嘛，拉水泥布的，喏，这弄路看伢南面这边要家里边边，啊，敲木山嘞，爬木山嘞，看伢路实在是也肯样高呢嘞，啊，路爬爬山山，爬天爬天老会标着的，喏，看伢我每个嘞都来，我讲嘛嘞都来，就南面东路嘞么标着了，哎，讲嘛嘞都话嘞，看伢内边了嘛。那比爬进爬进，老家一点没呢，少别在那来下了。看明儿些些些苗子的江南的阿龙阿苗子喏，阿苗子的，喏，但比妈妈以前喏，南安家伙出多嘞，南安家那边都顾家伙这么老个，几个的，喏，真可真不如把罗包的看明儿妈的，喏，过去记的，喏，看明儿呢就呢，吃呀也么都拉么大呢，看明儿做饭呢再有拉么大呢，喏，行了。哎，就说看伢教个每边的人，一起那呀，一起那个，滴滴喳喳，慢慢干干教了。看伢罗，不嘛的人么没有嘞，好点么啦？教过嘛的人，棉麻能干的人嘛，过桥苗面的过桥手啊，来比不住的人嘛，那么长乎。然后就那地来么地乎，不住过嘛嘞，就那么烧高的那地车的，就那边屋里嘛，表来的是干个，边屋里啊，苗都苗大的，牙棒起的，碰上比着过碰伊，的人来地啦，把伢说了过个。你的嘛，那些你啦，边屋里爸妈没撇铺，别子下来没落铺，撇子下来装不起铺，边屋里苗都苗大的，今朝路阿龙呢带块文章没，得给路撇拉开，挨那表了，就管骂了。看伢把路的要个阿姨的把要，难买这表咱嘛，看伢要价没有了，看伢少点了块都得的，喏，看伢后来不住嘛，天天他妈路对没对没铺，挨那看伢也也穷，看伢来路呢傲嘛，姐姐，看伢嘛也看伢撇你了，看伢阿张红了，就管要价没路，没表给他家里，喏。他妈的，他妈过某些个，他妈地嘛吧，喏，俺老孙他妈爸来说就工地比大，哎呀，澳门没有俺们雷达路澳门路跑了，喏，还有俺嘞俺们大叔呢，俺阿蛋呢，俺看那个呢，俺罗比以前话你讲你呢，比都露露呢，这么罗大哩一撮，谁让你妈妈们们过亚细的人物，你比阿亲的人物比你大。喏，然后等你等你等你背嘞，路况拉出密码那个你啊，安那边哪样模糊？喏，等你背啥了？喏，挨多家咯，那边等你哦，现在不是表，前年这边你过这么多大里的，喏，没撇的呢，没撇啊，表嘞，过年过年过么过庙嘛，是的，比如露露的，所以庄家我们是用表了，没那啊没用心呢，哎，没那现在是种啊，单比如多难，比如那个家伙脱皮多好嘞。啊，吴先生来这家嘛，回头报告你问哪边的嘛，这人他妈样样，啊，这人他妈样样的，喏，像没了都像哪哪了么都有喏，再看你来家他他们修，单位部嘛来爸妈们苗里屋，过半年过半年来三年到年的，喏，没了那边的少空的呀，你这人就比二年那么苦，那后年啊人工要给的，那边的男的，那一个农村的变污了嘛，东单呀单家的，东南单呀单家的那家的嘛。钱包而且我们呢有卢比比，喏，俺也翻你那卢的，好比啦，俺这叫做没有家族人，自家有亲戚表吧，没有俺南面这边表了，澳门，喏，没有个爬进爬进的，没用谁的，卢的不到，没拿卢的，高级的澳单啊谁，没用谁，没人不嘛跟澳里的，没变啦，
ยาวจ้าส่วนเป็นไรยาวจ้าส่วนงาอุดเตะเตะจีบีบอ่ะเบี้ยมาด้วยสาวสบายมวยกันสาวบีบอ่ะโอ้เนี่ยเนี่ยตายมาเช่นเนี่ยน้องเฮียเอาไม่ไม่เอาไปละเนี่ยมาหาตัวเอาไม่สูเรียกงาดีเนี่ยดีใจดีประตูมาไม่ได้ใครกูงาเอาลงงาลงนี่ละงาเอาลามที่เนี่ยพี่มวยเวรสูเลยเฮียยาวจ้าพี่เสียดาตาเสียดาลูกเฮียละแต่มาโลกาเชิงกันสิทธิ์ดีเดียอารมณ์เย ขันทางเจ้ากูตีเลยงาขันอยู่เจ้างาใส่เจ้างาบัวกูงาเย็นมีงาเย็ดดีนี่ละไม่มาหนาลุ่มพี่เนี่ยฮอบีละไม่เนี่ยงาเนี่ยมายาลุ่มไปเลยโมกูสีว่าเปลี่ยนไปเลยโมกูงาตรีนี่มาเลยโมกูฮอบีละไม่เอาเนี่ยไม่เตะเลยทีเดียวเปล่าละเอาไม่สูเลยก่อนเนาะไม่ตรีทานี่เนาะเพราะว่าทุกคนมาไม่มาด้วยวุฒิธรรมชีวูเนาะไม่สาวประเสริฐที่เราห้ามมาแล้วเนาะงาไม่เอาเอากองเปล่าละเนาะโก้เลิกโก้เลิก โอ้ลูกสาวปกติลูกไม่เคยเล่นมันเนี่ยเอาเนาะแต่น้าอยู่จริงดีเลยเนาะไม่งานเลยแต่งจอรุ่มโอ้เมียวพวกกองนี่เนี่ยไปไกลเลยอ่างตัวลูกกองนี่ไกลเลยดิล่ะพอได้กอดมาเมียสาวพี่อาชีพกูรู้เมียจีก้าเป็นเด็กแต่เลือดไม่เลี้ยงไม่ไรก็คุยอะไรเลี้ยงเด็กลูกพี่มาพี่นายกูเลี้ยงจริงก็พาตัดเองแต่งเอาเนาะไอ้ยาอาลงตีมีนดอกมูดาเลยเมียสาวพี่อากว่าเนาะไอ้เราเราไม่พี่ได้เด็กไม่รู้กองอยู่กันเนี่ยมาพี่มาตรีนี่มาพี่เด
hobila. Alam mungkin lah apa ya, cuma jauh sewa. Ini sulain nasi ngai ni kok. Sulain nasi ngai di mana bayi mah? Ila cium cium macam ni, siapa orang sedar nak cium? Yama kau apa ya? Yama kau aku MMD ka, langsung tengah bayi dua video, terus baga popian ni ada tu ya. Di sini pada video cuma di yama kau macam ni. Tak air ya, ya si jadi ni jono fungsi tu ya wala. Taka jono terima apa dia lo terima kan dia debut wala. Tapi jono di dalam loga, mula ko cekok wala, apa dia ko dalam loga di dalam yang terus ni ni point pay video jono takkan ni ni tu ya le. Di kan nampak tu terus lo jono aga di lajau mula town lajau town lo jono. Macam lajau town mah lajau town mah lagi di aja apa setuju apa dia di pamer di kokan kokan mobya kokan setuju apa dia le. Air apa dia ko jangan si. ดีดีลาชูชูทองเนี่ยมาเทิดอะไรตัวที่ก้าวเราจะรู้ดีลาชูชูทองตัวอันยันลูจินี่ละลูจินี่ตัวตัวเอ็ดลูดตัวสวัสดิ์ทุนไหนหมดเลยตัวดาวชาวกูเชี่ยวสั้นสั้นสั้นตัวพี่ตัวตัวดาวชาวใต้ใต้นี่ละวะเนี่ยไอ้เราเดี๋ยวจะรู้ว่าเราจะรู้ลาชูจะรู้ฟงเสตัวยาเลยยามาค่ะเนี่ยจะรู้ฟงเสตัวยาเลยยามาค่ะลงว่าจะชงยิ้มไม่ชิบูเนาะจะรู้อามาค่ะเนี่ยเราจะรู้ลาชูเลยฟงลงยาฟงยาอยู่ไอ้จะรู้ไอ้เดี๋ยวจะรู้เ
သူတို့အဓိကနံပါတ်1လိုချင်တာကလာချိုးထောင်လိုချင်တယ်လာချိုးထောင်ထဲမှာစစ်သွေးကြွားတွေများစွာကိုအဲ့ဒီထဲမှာကျွန်တော်တို့ထည့်ထားတယ်ထည့်ထားတယ်သူတို့ရည်ရည်မှန်းချက်ကအဲ့ဒါသူတို့ရည်မှန်းချက်ကဂျာမကရဖို့မဟုတ်ဘူးလာချိုးအချုပ်ထောင်ဖောက်နိုင်ဖို့သူတို့ကိစ္စသို့တော်လည်းပဲသူတို့ရဲ့ဒီစေးရည်မှန်းချက်ဒီဘာတစ်ခုမှမပြေဝသေးဘူးတက်မတော်ကလက်ရှိဒီအကြမ်းဖက်သမားတွေကိုများစွာကျွန်တော်တုတ်တင်လေးရရှိတယ်ဂျာမကနဲ့ပတ်သက်ပြီးတော့ကျွန်တော်ဘာမှစိတ်ပူစရာမရှိဘူးလက်ရှိသူတို့အကြမ်းဖက်သမားတွေစိတ်သက်စစ်စင်လုပ်နေအောင်ဗျအဓိကစိတ်သက်စစ်စင်ကတဏ္ဍာကလုံးမရှိရတက်မတော်သားကြီးစိတ်သက်ကြတော့ဒါကြီးကိုမြင်ပြီးစိတ်သက်ကြတော့သူတို့ကလုံနေတာနော်ရမကလုံးဝကြာရှုံးခြင်းမရှိဘူးအားလုံးကျေးဇူးတင်တယ်နော်သူတို့စိတ်ကူးရတာဟောမော်ရီကိုပြောသလိုဗားတဲ့အဲ့ဒီသဘောဖြစ်နေဗားလုတ်ပြရမှာဒီဒီသဘောဖြစ်နေနော်မကြအားလုံးကြည်ကြဲလေးអော်ခိုင်းမဲ့ဒီမှာဖြစ်နေကြည်ကြဲလေးអော်ခိုင်းဒီကောင်းလေးစိုက်ွားလေးစိုက်ွားလေးနော်အားလုံးကျေးဇူးတင်တယ်ရမကလုံးဝကြာရှုံးမှုမရှိဘူးမင်္ဂလာပါချက်သုံးမျိုးတို့ရေဒီကနေ့25ရက်ဇူလိုင်လမျက်မှန်လေးတက်ပြီးပြောနေတယ်နော်စုံလုံးကန့်နေသိတာကျွန်မမျက်မှန်လေးတက်ပြီးပြောနေတယ်နော်ဒီကနေ့25ရက်ဇူလိုင်လမနက်4နာရီမှာတဲ့ MNDAA အကျန်းဖက်ဘိန်းစားတပုံတွေကလာရှုရှမ်းမြောက်မှာရှိတဲ့ရမခတိုင်းဟဟလားစစ်ဌာနချုပ်ကိုတိမ့်လိုက်ပါပြီတဲ့ဒီကနေ့မနက်4နာရီမှာထွက်ခွာစားမီဒီယာတွေနဲ့ MNDAA ငါလုံးကဘိန်းစားအကျန်းဖက်တပုံတွေကနေထုတ်ပြန်လာတယ်ဟုတ်လားဒီမှာကျွန်မမျက်မှန်လေးတက်ပြီးပြောနေတယ်နော်စိုက်ကူးရင်နေလိုက်အောင်စိုက်ကူးရင်နေလိုက်အောင်မင်းတို့အလောင်းကောင်းနေဘလို့များအခွေပြေးဝက်ပြေးတော့ဘလို့ပြေးနေရလဲဆိုတော့ကိုကိုကိုသိနော်အနားတော်ကတ်လို့မရဘူးလာရှိုးစက်ရမကရှမ်းပြည်မြောက်ပိုင်းမှာရှိတဲ့ရမကတိုင်းကိုတင်လိုက်ပြီတဲ့ဟလားအရှိမြောက်ပိုင်းတိုင်းစစ်ဌာနချုပ်ရမကတိုင်းစစ်ဌာနချုပ်ကိုတင်လိုက်ပြီတဲ့မနက်၄နာရီကစိုက်ကူးတွေရင်နေတယ်ကွယ်စိုက်ကူးတွေရင်နေတယ်လော်ဘီတွေတိတ်မလုံးနဲ့နော်တိတ်မလုံးနဲ့မနေ့က25 24ရက်နေ့ညပိုင်းမှာ
ซาบีรอเลดากันเนี่ยบีรอจะมาดูดีเลดากันเนี่ยบีรอช่วยท่าละเราเดามาว่าเพียบหลายฮะเลดากันเนี่ยช่วยท่าละโอ้โหนี่โอ้เลดาไทยน่ะชีตัวยังละมันเนี่ยล่าช่วงมิวยักษ์กว่างาเอาเมงลาเซลันเนี่ยบงจังเลนจ้าต้องจะโกเลนนี่กูยันเนี่ยเลน่าอีจ่อเฉยเนี่ยก็เนาะช่วยนี่ละเราชอบเล่นในจีนเนี่ยช่วยนี่ละไอ้มามีเราเนี่ย มีเราหนาประตูมามีแต่ลมมันประตูมามีแต่เบี้ยมันลมมันชีลมมันยันในเลน่าอยู่เราแท้ซาเราเนี่ยมียันสัตว์นายอยู่พอดีมันยังได้บุกประตูมาทำมันยังเยาว์นะไอ้ที่ยากกว่าจ้าจ้าบ้านนี่เลด้าไทยนาชีอะไรเลด้าไทยนาชีจ้าอะไรที่กันเนี่ยมันนั่นเลน่าอยู่แบบที่เนี่ยนั่นสังไงยันในสุไลน่านั่นสังไงยันในมันนั่นเลน่าอยู่ยามก้าแตงสัตว์นาจะโอ้แตงในบาบีเนี่ยพักว่าซามีเรียเลยก็ฮะพักว่าซามีเรียเลยเนี่ย ปีมาจะมาเนี่ยมาเลยจะไปพิจารณาเนี่ยเนาะเชื่อเพ่เชื่อเพ่ถ้าใครสามีเดียวดีตะบงเลี้ยงกูเป็นซาตะบงเนี่ยจำพะตะบงเนี่ยที่ปลางตะบงเลี้ยงกูอภิมิจฉาอภิมิจฉาโมอภิมิจฉาอภิมิจฉาโมเชิงเจ้าอย่างนี้พี่โมกงโยมันเนี่ยนั่นสั่นเลยเนี่ยมาโมกงโยกูตั้งใบเลยตั้งใบเลยกับ ตั้งใบยาชีบาบีสูดเสียทุกอย่างมาบีรอดีจำเป็นบีเอฟตะพงเนี่ยที่อันนั้นเลยดีตะพงเนี่ยกูอาเป็นอาเมียวเราบีตะเบียนยูเนี่ยทัดจูเกะเดชัวร์เลยเนาะเมียนตราจะแกว่ยังต้องมีจะแกว่ต้องกระชินต้องกระชินยับต้องกระชินยับแกว่เนาะโมก็เอาไปงาจับยืนยูมาอุ้งเอ็นแป้มาอะไรชัวร์เลยกูเอาเงินทั้งเด็กไปบีคุยแล้วก็เจ้ามีมาทั้งโลเมียเป็นมีเราในตัวเองจะไรดอกพี่เนาะ